မင်္ဂလာပါခင်ဗျာခုချိန်အစပြီမြန်မာຫນွေဦးခရိုနီကယ်နိုဝင်ဘာ23မြင်ဝင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်မှာတိုက်ပွဲစတင်ပြီးတဲ့နောက်အချိန်နေချင်းပြည်နယ်အိန္ဒိယနယ်စပ်ကရီကော်ဒါစစ်စခန်းသိမ်းယူရှမ်းမြောက်ကရှစ်မြို့နယ်စစ်အုပ်ချုပ်ရေးကြေညာနိုဝင်ဘာလ23ရက်နေ့မနက်စောစောကအေအေလက်နက်ကင်တပ်ဖွဲ့ကရေတိတော်မြို့နယ်တဲကချိန်ခါလီနဲ့ဒုံးပိုက်ကျေးရွာတွေအနီးကစစ်ကောင်စီရဲ့နယ်ကြားဆောင်စခန်းတွေကိုတိုက်ခိုက်ခဲ့ပြီးတဲ့နောက်မှာရခိုင်ပြည်နယ်ဟာလည်းနှစ်ဖက်လက်နက်ကင်ဖွဲ့တွေအကြားတိုက်ပွဲတွေဖြစ်ပွားလာတော့မယ်အနေအထားဖြစ်လာနေပါတယ်။နေကြားဆောင်စခန်းတွေကိုတိုက်ခိုက်သိမ်းယူခြင်းဟာစစ်စင်ရေးရဲ့ကနဦးအစပြုခြင်းဖြစ်ပုံရပြီးအေးအေးအနေနဲ့ရခိုင်ပြည်နယ်မြောက်ပိုင်းကြောက်တော်ဘူးတီတောင်မြောက်ဦးရသေးတောင်မောင်တော်အစရှိတဲ့မြို့နယ်တွေကစစ်ကောင်စီတပ်တွေခြေစိုက်ထားတဲ့စခန်းတွေနေကြားဆောင်စခန်းတွေကိုသိမ်းယူဖို့ရည်ရွယ်ကောင်းရည်ရွယ်ပါလိမ့်မယ်။နိုဝင်ဘာလ23ရက်စတင်တဲ့နေ့မှာပဲကျောက်တော်မြို့နယ်တဲကအပေါဝကျေးရွာရဲစခန်းကိုတိုက်ခတ်မှုမဖြစ်ပွားမီမှာပဲရဲစခန်းကရဲတွေကလက်နက်ချဖို့သဘောတူခဲ့ကြလို့အပေါဝကျေးရွာရဲစခန်းကအေအေရဲ့ထိန်းချုပ်မှုအောက်ကိုရောက်ရှိသွားပြီဖြစ်ပါတယ်စစ်ကောင်စီဘက်ကတော့အေအေအနေနဲ့ရခိုင်ပြည်နယ်ထဲမှာတိုက်ပွဲတွေပေါ်ဆောင်နိုင်တယ်ဆိုတာမျှော်လင့်ထားပြီးဖြစ်မှာသိကြပါတယ်ထို့ပေမဲ့ရှမ်းမြောက်ကရင်ဒေသစကိုင်းတိုင်းထပ်ပိုင်းချင်းပြည်နယ်နဲ့ကရင်ပြည်နယ်ဒေသအချို့တို့မှာလက်ရှိတပြိုင်တည်းထဲတိုက်ပွဲတွေဖြစ်ပွားနေတာကြောင့်စစ်ကောင်စီအနေနဲ့လေကြောင်းပစ်ကူကလွှဲရင်မြေပြင်မှာအလုံးရင်းနဲ့တပ်တွေရွှေ့ပြောင်းကူညီဖို့အခြေအနေမျိုးမရှိဘူးလို့ယူဆရပါတယ်။မြန်မာနိုင်ငံမြောက်ပိုင်းအရှေ့မြောက်ပိုင်းအရှေ့တောင်နဲ့အနောက်ပိုင်းတို့မှာစစ်မျက်နှာတွေဖွင့်ထားရတဲ့နေထားမျိုးကြုံတွေ့နေရတာကြောင့်စစ်ကောင်စီအနေနဲ့အရင်အခြေအနေတွေလိုမြေပြင်တပ်အင်အားနဲ့ဖိပြီးပြန်တုံ့ပြန်တိုက်ခိုက်နိုင်တဲ့အနေထားမျိုးမဟုတ်တာကိုလည်းတွေ့ရမှာဖြစ်ပါတယ်။ဒါပြင်ရဲစခန်းတွေနဲ့စစ်တပ်ဘက်ကလက်နက်ကိုင်တပ်သားအရာရှိအချို့အနေနဲ့ခုခံတိုက်ခိုက်ပြီးအသက်ဆုံးရှုံးရမယ့်အစားတိုင်းရင်းသားလက်နက်ကိုင်တပ်တွေ PDF တွေတိုက်ခိုက်လာချိန်မှာလက်နက်ချလိုက်ကြတဲ့ဖြစ်ပျက်တွေဟာလည်းအခုရက်ပိုင်းမှာခက်စိတ်စိတ်ကြားလာနေရတာဖြစ်ပါတယ်စစ်ကောင်စီတပ်တွေအနေနဲ့ဒီလောက်ထိစစ်တိုက်ဖို့စိတ်တက်တက်ကြွမှုရှိမနေကြတော့တဲ့အနေအထားလို့ယူဆမယ်ဆိုရင်ယူဆလို့ရပါတယ်သို့တော့အားလုံးအဲ့ဒီလိုဖြစ်လိမ့်မယ်လို့တော့ရေပုံရဆန်းဆန်းကောက်ချက်ချလို့မရသေးဘူးဆိုတာလဲသတိပြုသင့်ပါတယ်စီရေးအတွေ့ကြုံရှိတဲ့လက်နက်ကိုင်အဖွဲ့ဝင်တွေဖို့နောက်ကစစ်ကူတက်တွေမလာနိုင်တဲ့အနေအထားကဘယ်လောက်ခုခံတိုက်ခိုက်မအောင်နိုင်ဘူးဆိုတာကိုခံမှန်းသိရှိနိုင်လို့အသက်မဆုံးရှုံးအောင်လက်နက်ချတာမျိုးဖြစ်ကောင်းဖြစ်ပါလိမ့်မယ်နိုဝင်ဘာလ7ရက်နေ့မှာထုတ်ပြန်လိုက်တဲ့ကိုကန့်ဒေတာကုန်းလုံးမျိုးအနီး viewers scan ကိုတိုက်ခိုက်သိမ်းယူနိုင်တဲ့သတင်းကစစ်ကောင်စီတက်တွေအတွက်စစ်ရေးအရာစိတ်တက်ရေးအရာအထိနာစေတဲ့သတင်းတစ်ပုဒ်ဖြစ်ပါလိမ့်မယ်မြေပြင်ပြစ်ဟော်ဝဇာတွေအတွဲလိုက်ပစ်တဲ့ဒုံးကျည်တင်ကားတွေတန်ချက်ကားကားတွေကိုညောင်ပိုင်းညီနောင်သုံးဘွဲ့လက်နက်ကိုင်ဖွဲ့ကတင်းယူရရှိလိုက်တဲ့အကြောင်းသတင်းတွေမှာဓာတ်ပုံတွေနဲ့ဖော်ပြထားပြီးစစ်ကောင်စီဘက်ကတော့ဒီဖြစ်ရက်နဲ့ပတ်သက်လို့တိုက်ရိုက်ညှင်းဆုံနိုင်ခြင်းမရှိဘဲစစ်ဗျူဟာအရာဟထားပေးတာတွေရှိတယ်ဆိုတော့စင်ကြေပေးသလိုအဲ့ဒီလိုဟထားပေးတဲ့နေရာတွေမှာကိုကန့်တက်တွေကခိုးချောင်ခိုးဝက်ဓာတ်ပုံရိုက်ပြီးတင်းနေတာလို့ဆိုပါတယ်ရှမ်းပြည်နယ်ရှမ်းမြောက်ဒေသကိုဆက်သွယ်ထားရှိတဲ့လမ်းကြောင်းတစ်လျှောက်မြောက်ပိုင်းလက်နက်ကိုင်အဖွဲ့တွေကတံတားတွေနဲ့ဖျက်ဆီးထားသလိုလမ်းခီမှာလည်းကြားပြတ်တိုက်ခိုက်ခံရနိုင်ခြင်းရှိတာကြောင့်စစ်ကောင်စီတပ်တွေအနေနဲ့မန္တလေးဘက်ကနေတက်ကူပို့ဖို့မလွယ်သလိုလာရှုမှာအခြေစိုက်ထားတဲ့အရှေ့မြောက်တိုင်းစစ်တနာချုပ်ကလည်းစစ်ကူပို့ဖို့မလွယ်ကူတဲ့အနေအထားမျိုးလို့ယူဆရပါတယ်ရှမ်းမြောက်ကရင်ပြည်ဒေသရခိုင်မှာစစ်စင်ရေးတွေကျင်းညာပြီးတိုက်ခိုက်နေကြစဉ်မှာပဲချင်းပြည်နယ်မြောက်ပိုင်းရီကော်ဒါမျိုးအနီးကစစ်ကောင်စီစခန်းတစ်ခုကိုဒီနေ့မနက်ပိုင်းကစတင်တိုက်ခိုက်ပြီးနိုင်ဤအတန်းကြာမှာတော့သိမ်းယူလိုက်ကြောင်း CNF ဘက်ကသတင်းမီဒီယာတွေကိုထုတ်ဖော်ပြောဆိုလိုက်ပါတယ်။ချင်းပြည်နယ်မြောက်ပိုင်းအိန္ဒိယနိုင်ငံနယ်စပ်နဲ့ထိစပ်နေတဲ့ရီကော်ဒါမျိုးကစစ်စခန်းကိုသိမ်းပိုက်ချိန်မှာစစ်ကောင်စီရရှိအချို့ပေါဝင်စစ်ကောင်စီတပ်သား9ဦးလက်နက်ချခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်။ရီကော်ဒါမျိုးဟာလည်းစကိုင်းတိုင်းတမူးမျိုးနယ်ဇက်ဂိတ်ပြီးရင်ဒုတိယနယ်ဇက်ကုံသွေးရင်းမျိုးဖြစ်ပါတယ်။ချင်းပြည်နယ်တိတိမ်မြို့ကတဆင်ကလေးမြို့နဲ့ကားလန်းအားဖြင့်ဆက်သွယ်ထားတဲ့မြို့ဖလန်းမြို့ကိုဆက်သွယ်ထားတဲ့ကားလန်းလဲပေါက်တဲ့နေဆက်မြို့ဖြစ်ပါတယ်။ချင်းပြည်နယ်မှာတော့နေစဉ်နဲ့အမျှတိုက်ပွဲဖြစ်ပွားနေတာမျိုးမဟုတ်ပဲစစ်ကောင်စီတပ်တွေကမြို့တွေမှာအထိုင်အနေထားနဲ့အုပ်ချုပ်မှုရှိနေတဲ့သဘောမျိုးအသွင်ဆောင်ထားတဲ့အခြေအနေဖြစ်ပါတယ်။အခုလိုမြန်မာနိုင်ငံရဲ့အခြားသောဒေသတွေမှာစစ်စင်ရေးစစ်ကောင်စီရဲ့ခြေစိုက်စခန်းသိမ်းယူမှုနေမြေသိမ်းယူမှုမြို့သိမ်းယူမှုတွေလုပ်နေချိန်မှာခွင့်ခါကောင်းတရက်အနေနဲ့ချင်းမျိုးသားတက်နဲ့ဒေသကာကွယ်တပ်ဖွဲ့တွေပူးပေါင်းပြီးတိုက်ခိုက်သိမ်းယူခဲ့တဲ့သဘောလို့ယူဆရပါတယ်။အခုလိုရှမ်းပြည်နယ်မြောက်ပိုင်းဒေသမှာလက်နက်ကင်တိုက်ပွဲတွေစစ်စခန်းနဲ့မြို့တွေသိမ်းနေချိန်မှာအဆိုပါဒေသကမြို့ရှိမြို့ကိုစစ်ကောင်စီက
စစ်အုပ်ချုပ်ရေးအဖြစ်ကြီးညာလိုက်ပါတယ်။လက်ရှိမြို့ကိုမြောက်ပိုင်းလက်နက်ကိုင်အဖွဲ့တွေကသိမ်းယူထားတဲ့ကွန်းလုံ၊နမ်ခန်းတို့လိုမြို့တွေကိုပါစစ်အုပ်ချုပ်ရေးကြီးညာတဲ့မြို့တွေဖြစ်ထည့်သွင်းထားခြင်းကလည်းအနှဲငယ်ထူးဆန်းတဲ့သဘောလည်းဖြစ်ပါတယ်။အခြားမြို့နယ်တွေဖြစ်တဲ့လာရှိုး၊မူဆဲ၊ကုတ်ခိုင်၊လောက်ကိုင်၊သိန်းနီ၊ကုန်းချမ်းတို့ကတော့ဒစိတပိုင်းအဖြစ်သိမ်းခံထားရတဲ့မြို့တွေပါတယ်လို့မြို့နယ်အတွင်းမြို့အဆက်အထိပါတိုက်ပွဲတွေဖြစ်ပွားနေတဲ့မြို့တွေလည်းဖြစ်ပါတယ်။စစ်ကောင်စီအနေနဲ့အော်တိုဝါလာ29ရက်နေ့ကစတင်လိုက်တဲ့စစ်စင်ရေးတွေကိုဘယ်လိုရင်ဆိုင်မလဲ။မဟာဗျူဟာအရာအဓိကကုန်သွယ်ရေးလမ်းကြောင်းဆက်သွယ်ရေးလမ်းကြောင်းတယန်ဇာတနဲ့ဒေသတစ်ခုနဲ့တစ်ခုကြားဆက်သွယ်ရေးမှာမဟာဗျူဟာကျတဲ့မြို့တွေနယ်မြေတွေကိုဦးစားပေးထိန်းချုပ်ဖို့ကြိုးစားမလား။အချို့မြို့နယ်တွေစခန်းတွေကိုပြန်လည်ရယူဖို့ကြိုးစားမလားဆိုတဲ့မှန်းဆချက်တွေတော့ရှိနိုင်ပြီ။ရခိုင်ချင်းတို့လိုပြည်နယ်တွေမှာပါတိုက်ပွဲတွေထပ်မံဖြစ်ပွားလာခြင်းကစစ်ကောင်စီအတွက်အခွင့်အရေးကတဖြည်းဖြည်းရိုးရိုးလာနေတာထင်ရှားတဲ့သဘောလည်းဖြစ်ပါတယ်။စစ်ရေးမှာအနှိမ့်ရောက်နေလို့အခြားနိုင်ငံကြီးတွေကိုစဉ်းစားပြန်တော့လဲအခုချိန်မှာစစ်ကောင်စီဘက်ကထိတ်တိုက်ရင်ဆိုင်ခြင်းကလွဲပြီးအလျှော့ပေးခြင်းစည်းစက်ခြင်းနဲ့အ ਨੇ စုံအာဆီယံရဲ့မြန်မာလမ်းပြမြေပုံ၅ချက်စီလှည့်ကြည့်မလားဆိုတာတွေကိုအရေးအကြောင်းမပြသေးပါဘူးခင်ဗျာ။